ငါလွမ်းမိရဲ့ဟိုချိန်ကမျိုးသမီးတွေရဲ့တင်မောင်းခုလိုလိုက်ပြီးတော့ကြည့်တဲ့ခင်ကပါစာမွေးပွဲတိုင်းကိုချဖို့လောက်ပဲခေါင်းထဲမှာချန်တွေကမိုးလေးကနေမိုးချုပ်တီဂိမ်းတိုင်းကနေအိမ်ကိုမပြန်ချင်ခဲ့ရွယ်လေးနဲ့ရောက်လာတော့စစ်လေးတွေတောက်တယ်လားတစ်ဖေးတိုင်းမှာငယ်ချင်းတွေကိုဖင်ပူအောင်ထိုင်ဆောင်တယ်လားအော်တူတာရီဆိုအောင်လို့တော့ဒိုများချိုးလာဤအပေါင်းတင်ကောင်းအစစ်နဲ့တက်လာပြီးဒိုပါကိုဝဝီအော်အိမ်မှာဆေးကြောက်တွေစားပြီးတော့မေဟာငါ့ကိုအန်အော်ပြီးချီအဖေဟာရှိမောနေရှက်တာနဲ့ဘာမှပြန်ပြောမိချီသားပေါင်းဆုံးထားချီရမူဂျိုတွေငါတက်မမကြီးရောက်တဲ့သက်15နှစ်လောက်မှလူရိုရေးပါပြက်ဒေးပါဒီရဲ့သွားဖက်ကဲလေးနဲ့ငါပြောပါအပြန်ကြရင်ကလပ်ဒါမှမဟုတ်ဟိုတယ်ကိုခေါ်သွားလမ်းမပေါ်အရင်ဘွေးနဲ့အိတ်ဆက်ချီရမောင်ညများအားလုံးအမတ်တရအားတစ်ခုမှနောင်တမရ Gypsy လုံးကဘဝမူလွေမျိုးကချိန်နိုင်ပြုံးကြည့်နေခဲ့တာဒါဝင်တွေပြက်ကွက်ခဲမိသားစုရဲ့ဝိတ္တနေရအမောင်တွေကတကယ်ဆိုသေးချင်ရဟာလဲတကယ်မှနောက်မှရတဲ့ချိန်လုံးတော့ရမြာအိမ်ပြန်တဲ့လမ်းလေးနဲ့အလန်းဝေးခဲ့တဲ့လူငယ်ရန်ကုန်မြို့မှာကလပ်တွေဘာတွေမပေါ်များခင်ကမြင်မြင်သမျှလက်ဖေးရင်ဆိုင်လေးတွေဟာလောကတစ်ခွင်စားအဲ့မှာခင်ကြရတဲ့ချင်းတွေအုပ်စုပွဲတော်တာစင်ကြငါတို့ကိုဘယ်သူမှလာခွဲလို့မရပါကြောသားရင်သား